အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့ပရိသတ်များအတွက်စာရေးဆရာကြီးကိုပိုက်ရေးသားခဲ့တဲ့တက်တိုက်ဆန်ဆန်ဆိုတဲ့တော်တွင်မုတ်ဆိုးဝတ္ထုဇာတ်လမ်းလေးကိုအစားအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝဆန်းကျဲအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလည်းရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးအားပေးခဲ့ကြပါအောင်နော်တက်တိုက်ဆိုင်ဆိုင်ဆိုတဲ့မုတ်ဆိုးဝတ္ထုဇာတ်လမ်းလေးကိုနားဆင်ခံစားကြည့်ကြပါအောင်နော်ချောင်းကန်နဘေးမှာရှိတဲ့မြောက်ငူပင်ကြီးရဲ့ကိုင်းရင်းခွားဆောင်တနေရာမှာမြောက်ညူကြီးတကောင်ကကိုင်းပြားမှာတီးနေတဲ့အသီးကိုစွ့ယူမယ်ဆိုတဲ့ပုံစဉ်စားတွေးတောနေပါတယ်ဒါကြောင့်မို့လဲသူ့အပေါ်ကိုကြားရောက်လာတော့မယ်အန်ရဲ့အငွေ့အသက်ကိုရိတ်စားမိပုံမပေါ်ပေ6ခနဲ့မောင်းတင်တန်ကကြေလောင်သွားတဲ့အတွက်သူရဲ့ပြန်မှပြက်ပြက်သွားမှာကိုစိုးရိမ်နေတဲ့လင်းမြက်လှိုင်ကိုကြည့်ပြီးတော့ကျွန်တော်ကပြောလိုက်ပါတယ်။ဘာမှစိုးရိမ်မနေနဲ့ကိုလင်းဒီကောင်သူ့အာယုံနဲ့သူပတ်ဝန်းကျင်ကိုမေ့နေတာဗျ။စိတ်အီးလက်အီးသာချိန်ပြစ်ကျွန်တော်စကားဆုံးတာနဲ့ပဲလင်းမြက်လှိုင်ကသူ့ရဲ့တက်တဲ့မောင်းထိန်ခလုတ်ကိုစွဲညှစ်ချလိုက်ပါတယ်။ဒိန်းကနေရန်အားပေါက်ကွေးတဲ့အတူမြောက်ညူကြီးကအယုတ်ကျိုးပြတ်ဆူသလိုပဲချောင်းထဲကိုပြုတ်ကျသွားပါတယ်။ချောင်းမှာစီးဆင်းနေတဲ့ရေကြီးတို့ဟာမြောက်သွေးတို့နဲ့ရောနှောသွားတဲ့အတွက်ကြောင့်ညည်းရဲသွားပါတော့တယ်။မြောက်သွေးတို့ဟာရေစီးနဲ့အတူမျောသွားပေမဲ့မြောက်တီကောင်ကြီးကတော့မလှုပ်မရှက်ငြိမ်သက်ပြီးကြံလျက်ရှိနေပါတယ်။ကဲတာတီးရေမြောက်တီကောင်ကြီးကိုထမ်းပိုးပြီးတော့ဒိုးနောက်လိုက်ခဲ့တော့မမှောင်ခင်အင်းပြက်ကိုအရောက်သွားမှဖြစ်မယ်။နင်းမြလှိုင်ကဒီလိုပြောပြီးတစ်ဖက်တောင်ကျောပေါ်ကိုဖြတ်တက်သွားပါတော့တယ်။ကျွန်တော်လဲသူ့နောက်ကိုကတ်လိုက်သွားပြီးလင်းမြလှိုင်ကရှေ့ကသွားရင်းနဲ့ဒီတောင်ကျောတစ်ဖက်လွင်ရင်တော့ရိုးကလေးတွေ့မယ်အဲ့ဒီရိုးကလေးကနေစုံစင်းလိုက်ပြီးတာနဲ့အင်းပြက်ကိုရောက်မှာပါထို့သို့ပြောပါလေဟိုမှာစခန်းတဲရှိပါမလားဗျကျွန်တော်ရဲ့အမေချောင်းလင်းမြက်လှိုင်ကစခန်းတဲတင်မဟုတ်ဘူးပြို့စားဖို့တောက်ဖို့ပါအစင်းသင့်ရှိပြီးသားအားလုံးကျွန်တော်စီစဉ်ပြီးသားပါဗျတောအုပ်လှိုင်ချေအဲ့ဒီကနေစောင့်နေလိမ့်မယ်ဒီခရီးစဉ်ကိုလင်းမြက်လှိုင်ကစီစဉ်ခြင်းဖြစ်ပါတယ်ကျွန်တော်ကတမင်သားမစားဘူးတာကိုသိတဲ့လင်းမြက်လှိုင်ကသမီးတို့ချက်စားရနေရတွေ့ထားတာဖြစ်လို့ခေါ်လာခဲ့ခြင်းပဲဖြစ်ပါတယ်။ဒီလိုနဲ့ကျွန်တော်တို့ဟာညနေဆောင်လောက်မှာတော့အင်းပြက်စခန်းကိုရောက်ခဲ့ကြပါတော့တယ်။ထိုစခန်းမှာတောအုပ်လှိုင်ချင်းနဲ့အလုသမားနှစ်ယောက်ကကြိုပြီးရောက်နှင့်နေပြီဖြစ်ပါတယ်။ခရီးရောက်မဆိုင်ပဲကျွန်တော်တို့ကမောပန်းလာတာမို့လင်းမြက်လှိုင်ယူလာတဲ့ဝီစကီပလင်းကိုဖောက်ပြီးတောက်လိုက်ကြပါတယ်။တောအုပ်လှိုင်ချစ်ကတော့သူစီစဉ်ထားတဲ့ခြေသားချောင်းမွကြော်ကိုမြည်ရန်အလုငါစီစဉ်ပေးပါတယ်။အမောပြေအနေငယ်စီတောက်ပြီးတော့အနီးမှာရှိတဲ့ကြောက်ရည်အိုင်လေးမှာရေချိုးကြပါတယ်ပြီးတဲ့နောက်မှာတော့စခန်းတဲပေါ်မှာဝိုင်းထိုင်လိုက်ကြပြီးဒီအခါမှာတော့ခြေသားကြောင့်မွားကြော်ပြင်စပကြီးမူကြက်တိုက်ကြော်ပါပါလာပါသေးတယ်ဒီလိုနဲ့ပဲတောင်းရင်းစားရင်စကားသမီးပြောနေရင်းနဲ့ကိုလင်းရေခင်ဗျားပြောတဲ့တမင်အုပ်ကဒီဘက်ကျော်တကယ်လာတတ်သလားဗျကျွန်တော်ရဲ့အပြောကြောင့်လင်းမြင့်လှိုင်ကတတက်ကလေးပေါ်အောင်ပြုံးပြီးတေးကြတာပေါ့ကိုပတ်ရဲ့အဲ့ဒီနေရာမှာစားငန်တွင်ရှိတယ်ဒီကောင်လေးကညဘက်မှာလာစားတတ်ကြတယ်ဗျည9နာရီလောက်ဆိုရင်လာပြီလေ။ကောင်းပြီလေ။ကျွန်တော်တို့စားတော့ပြီးခဏအနားယူ။6နာရီခွဲလောက်မှထွက်ကြတာပေါ့။ကျွန်တော်ဒီလိုစီစဉ်တာကိုဘယ်သူမှမကန့်ကွက်ကြပြီ။ဒီလိုနဲ့ကျွန်တော်ဆန္ဒအတိုင်းပဲခဏလောက်နားနေပြီး6နာရီခွဲလောက်မှတော့စခန်းကနေထွက်ခဲ့ကြပါတယ်။ကျွန်တော်မှာက .305 Magnum Rifle ၊လင်းမြင်လိုက်မှာတော့ Winchester Rifle ၊မုတ်ဆိုးတာတီးကနှလုံးပြူနဲ့တောအုပ်လှိုင်ချစ်ကတော့မီးထိုးရန်ဆိုပြီးဆက်နှစ်ဖို့ Battery ကိုယူဆောင်လာပါတယ်။စခန်းကနေ10မိနစ်ခန့်လျှောက်ယုံနဲ့စားငန်တွင်ရှိရာကိုကျွန်တော်တို့ရောက်ခဲ့ကြပါတယ်။ထိုစားငန်တွင်နဲ့မနီးမဝေးမှရှိတဲ့အကာအကွယ်ကောင်းကောင်းတစ်စိတ်ပင်ကြီးတစ်ပင်နောက်ကနေကျွန်တော်တို့အားလုံးနေရာယူလိုက်ကြပါတယ်။ကျွန်တော်တို့အမဲပြေထွက်ခဲ့ကြတာကစောင်းဥကာလဖြစ်တဲ့အတွက်တောတောင်အတွင်းမှာချမ်းအေးတဲ့တံကိုခံရပါတယ်။ညဘက်သားကောင်ချောင်းပစ်တာဖြစ်တာမို့မီးဖူလို့လည်းမဖြစ်ပေ။ဘလို့လဲကိုလင်းပြောတဲ့တမင်အုပ်ကလာပါမလား။ကျွန်တော်ကခက်ခိုက်တုံနေတဲ့ကြားကနေမေးလိုက်ပါတယ်။ဒီတော့လင်းမြင့်လှိုင်ကပေးကြပါတယ်လာပါလိမ့်မယ်ခု9နိုင်ကြုံနေပြီနောက်ထပ်ဆောင်ရနိုင်ဝတ်ပေါ့ဗျာဒီလိုလင်းမြင့်လှိုင်ပြောသလိုပဲ9နိုင်ခွဲတတာမှာတော့တမင်တအုပ်ဟာရောက်ရက်ခက်စွာနဲ့စားငန်တွင်းကိုရောက်လာကြပါတယ်စုစုပေါင်း9កောင်ကန့်ရှိမိဖြစ်ပါတယ်ကိုပတ်ဒီកောင်នេះရောက်လာပြီဗျာလင်းမြင့်လှိုင်ကတိုးငင်းစွာပြောလာပါတယ်စိတ်ချက်အကောင်ရွေးပြီးပြင့်မြန်ဗျာလှန်ချစ်ရေမီးထိုးပြတော့ကျွန်တော်ကထို့သူလှမ်းပြီးတော့လှိုင်ချစ်ကိုပြောပါတယ်။လှိုင်ချစ်ကသူ့ရဲ့လက်အတွင်ကတံမီနဲ့သမင်အုပ်ရှိရာကိုလှမ်းပြီးထိုးပါတယ်။
ရုတ်တရက်ဆူဆူရဲရဲမီးအလင်းရောင်ကြောင့်တမင်အုပ်ဟာမီးလာရာကိုမျက်လုံးအပြူးသားနဲ့ငေးကြောင်ကြည့်နေစင်းမှာပဲကျွန်တော်တို့နဲ့အနီးဆုံးတမင်ကြီးတကောင်ဟာပြေကွင်းကောင်းနေတာမို့ကျွန်တော်လဲလက်အတွင်းမှာရှိတဲ့ .305 Magnum Rifle နဲ့လှမ်းပစ်လိုက်ပါတယ်ရန်အားပောက်ကွဲတဲ့ကြောင့်တမင်အုပ်ဟာရုံးရင်းဆန်ခတ်ပြေးထွက်သွားပါတော့တယ်ကျွန်တော်ရဲ့ပြင့်မှတ်သားကောင်ခေါင်းတစ်ချက်လေထွက်သွားသည့်ကြားကနေပြေးထွက်ဖို့တာဆူနေစေဖြစ်တာမို့လင်းမြင့်လှိုင်ထံကနေနောက်ထပ်တနက်တန်တစ်ချက်ထွက်ပေါ်လာပါတယ်လင်းမြင့်လှိုင်ကအပြစ်တမင်ကလှည့်အပြီးတပြိုင်တည်းဖြစ်သွားတဲ့အတွက်ကြောင့်လင်းမြင့်နိုင်ပြစ်လိုက်တဲ့ကြီဟာတမင်ရဲ့ဝမ်းပိုက်ကိုရှက်ထိပြီးတော့ဖောက်ထွက်သွားပါတော့တယ်။တမင်ဟာဘေးကိုရိုင်းဆင်းသွားပြီးလဲကျသွားခြင်းမရှိဘဲနဲ့အမှောင်တူတွင်းကိုပြေးဝင်ပျောက်ကွယ်သွားပါတယ်။အပိုင်ပြစ်ရရဲ့သားနဲ့ဗျာ။လင်းမြင့်နိုင်တယောက်မကြည်မနက်ဖြစ်နေပါတယ်။ဒါကြောင့်လဲကျွန်တော်ကဒါဖြစ်တတ်ပါတယ်ဗျာ။အချမ်းတန်ကြောင့်လူကခက်ခိုက်တုံနေတော့တနက်ကိုငိမ့်နေအောင်မထိန်းထားနိုင်ဘူးလေ။ဒါကြောင့်ပြစ်မှတ်လွဲရတာပေါ့။ဒါပေမဲ့ဒီကောင်ဝေးဝေးပြေးနိုင်မယ်မထင်ဘူး။တန်ရာကနှစ်ချက်ထိသွားတာကိုကျွန်တော်တို့ပြောရင်းနဲ့ထူစားငန်သွင်းရှိရာကိုသွားလိုက်ပါတယ်အားလုံးကလည်းကျွန်တော်ရဲ့အနောက်ကနေလိုက်ပါလာကြပါတယ်စားငန်တွင်နေရာတစ်ဝိုက်မှာတော့သွေးတွေကအိုင်ထုံးနေပြီးဖက်ရွက်ချောင်းများပေါ်တင်နေတဲ့သွေးစက်များကြားကနေအမွှေးနှုတ်တွေပါတဲ့အရေကွန်အပိုင်းစလေးတစ်ခုကိုတွေ့လိုက်ပါတယ်ဒါနဲ့ကျွန်တော်ကကောက်ယူပြီးတော့အန်အော်ဒတီကြည့်မိပါတယ်ကျွန်တော်ရဲ့ဟာကနဲ့အာမင်နိတန်ကြောင့်ဘာဖြစ်လို့လဲကိုပိုက်လင်းမြင့်လှိုင်ကလှမ်းမိပါတယ်ဒီအရေကွန်အပိုင်းစလေးကိုသေချာကြည့်စမ်းကိုလင်းထူးဆန်းမနေဘူးလားကျွန်တော်ကမ်းပေးလိုက်တဲ့အရေကွန်အပိုင်းစလေးကိုလှမ်းယူပြီးလင်းမြင့်လှိုင်ကဘာဖြစ်လို့တော့တမင်ကြီးဝမ်းပိုက်ထဲရပြက်ကျန်နေတဲ့အရေကွန်စလေးဘာထူးဆန်းလို့တော့ဒီလိုပြန်ပြောပြီးကျွန်တော်ကိုသေချာကြည့်နေပါတယ်သူ့ရဲ့စကားကြောင့်ကျွန်တော်လည်းအနှဲငယ်ပြုံးပြီးဒါကျွန်တော်တို့ပြစ်လိုက်တဲ့တမင်ကြီးရဲ့တရေပြဆမဟုတ်ဘူးဗျဘာလို့လဲဆိုတော့ကျွန်တော်တို့ပြစ်လိုက်တဲ့အကောင်ကြီးရဲ့တရေစဆိုရင်အမွှေးအမြင်တွေကအခုတွေ့တာထက်ပိုပြီးကျန်းမယ်။ခင်ဗျားလည်းမြင်သားပဲ။နဲတဲ့အကောင်ကြီးမှမဟုတ်တာ။6နှစ်သားလောက်ရှိမယ်။6နှစ်သားလောက်ရှိတဲ့အကောင်ရဲ့အမွှေးအမြင်ကဒါလောက်နုနုမြင့်မြင့်လေးဖြစ်နိုင်ပါမလား။ကျွန်တော်တို့ပြောလိုက်တော့လင်းမြင့်လှိုင်ကကျွန်တော်မျက်နှာကိုတေးချာကြည့်ပြီးဒါဖြစ်ရင်ကိုပိုက်ဆိုလိုချင်တာကပါလေ။ထို့သူပြန်ပြီးမေးလာပါတယ်။ကျွန်တော်ပြောချင်တာကကျွန်တော်တို့ပြစ်လိုက်တဲ့အကောင်ဟာအမဖြစ်လိမ့်မယ်။ပြီးတော့မွေးဖွားတော့မယ်တမင်မာကြီးဖြစ်နိုင်နေဗျာ။ဗျာ။လင်းမြင့်လှိုင်တယောက်အန်အော်ထိတ်လန့်သွားပါလေ။ဟုတ်တယ်ကိုလင်းကျွန်တော်ယူဆချက်မလွဲနိုင်ဘူး။ခင်ဗျားပြစ်လိုက်တဲ့ဒုတိယကြီတောင်းကတမင်မာကြီးရဲ့ဖောင်းကားနေတဲ့ဝမ်းပိုက်ကိုအလျားလိုက်နှိမ့်ဝင်ပြီးဖျက်ထွက်သွားတယ်။အဲ့ဒီတော့တမင်မာကြီးရဲ့ဝမ်းပိုက်ကိုဓားနဲ့ခွဲဖျက်လိုက်သလိုဖြစ်သွားတာပေါ့။မန်းထဲမှာရှိတဲ့သားပေါက်အကောင်လေးကိုပါထိသွားတယ်ဖြစ်မယ်။အဲ့ဒါကြောင့်သားပေါက်လေးရဲ့အရေကွန်အပိုင်းစပြတ်ကျန်ခဲ့တာဖြစ်မယ်ဗျာ။ဒါကြောင့်လေဒီအရေကွန်ရဲ့အမွှေးမြင့်တွေဟာမွှေးမြင့်နှုတ်လေးတွေဖြစ်နေတာပေါ့။ဟာဒုက္ခပါပဲဗျာ။ကျွန်တော်သေချာမဖြစ်ပဲပြစ်မိတာကြောင့်ဇီးအင်းရဲ့မာနဲ့တမင်မာကြီးကိုပြစ်လိုက်မိပြီ။လင်းမြင့်လှိုင်လည်းစိတ်မကောင်းခြင်းကြီးစွာနဲ့ပြောလာပါတယ်။ကျွန်တော်လည်းခင်ဗျားလိုပါပဲဗျာ။ဒါလောက်လည်းစိတ်မကောင်းဖြစ်မနေပါနဲ့။ကိုကအမှတ်တမဲဖြစ်သွားလို့ပဲ။တကယ်ဆိုရင်ခုလိုအောက်တိုဘာလတွေမှာတမင်ပြစ်မယ်ဆိုသေချာစဉ်းစားကြဖို့လိုတယ်။အမအကောင်ရှောင်ပြစ်တာအကောင်းဆုံးပဲဗျာ။ဒီရာသီဒီလအဖြစ်တမင်နေတားပေါက်တဲ့အချိန်လေးဗျာကျွန်တော်တို့တွေမုတ်ဆိုးစီကံဖောက်တယ်လို့ဖြစ်သွားပြီကဲပါလေဒါကလည်းကျွန်တော်ရဲ့ထင်မြင်ချက်ပါကိုလင်းရှင်းရှင်းလင်းလင်းသိရအောင်သွေးဆက်ကိုခြေရခံပြီးလိုက်ကြစို့ဒီလိုနဲ့ကျွန်တော်တို့ဟာသွေးဆက်ကိုခြေရခံလိုက်ခဲ့ကြရင်စားငံတွင်အလွန်တောတဲ့အဆက်လေးမှာတော့မြေပြင်မှာလူးလဲကြနေတဲ့တမင်ကြီးတကောင်ကိုတွေ့ရပါတယ်လှိုင်ချစ်မီးထိုးစမ်းပါကွာလှိုင်ချစ်ထိုးပြတဲ့မီးရောင်အောက်မှာတမင်ကြီးကလဲလျောင်းနေရကနေထားပြေးရန်ကြိုးစားနေပါတယ်စိတ်သာရှိပြီးတော့ကိုမလိုက်နိုင်ဖြစ်နေတဲ့တမင်ကြီးကိုတေချာကြည့်မိပါတယ်။ကျွန်တော်ပြစ်လိုက်တဲ့ပထမတစ်ချက်ကလဲမျိုးကိုဖောက်ပြီးထွက်သွားတဲ့အတွက်လဲလိန်နေပြီးတော့လင်းမြင့်လှိုင်ပြစ်လိုက်တဲ့ဒုတိယအချက်ကဝမ်းပိုက်ကိုအတော်နဲ့နဲ့ဖောက်ထွင်းသွားတာတွေ့ရပါတယ်။ဒါကြောင့်မို့လဲဝမ်းပိုက်ကဓားနဲ့ခွဲထွားသလိုဖြစ်ပြီးဝမ်းပိုက်ဟောင်းလောင်းပွင့်လို့အထဲကတမင်ပေါက်လေးရဲ့ကိုယ်တစ်ပိုင်းအပြင်ကိုရှန်ထွက်နေပါတယ်။တမင်ပေါက်ကလေးကတော့အသက်မရှိတော့ဘူး။မြင်ရသူအဖို့ကြက်သီးမွေးညင်းထလောက်အောင်တုန်လှုပ်သွားစေပါတယ်။တမင်မာကြီးဟာကြီးစွာသောဝဒုက္ခဆိုးကြီးနဲ့ရင်ဆိုင်နေရရှာပါတော့တယ်။အဲ့ဒီမြင်ကွင်းကိုကျွန်တော်ကမကြည့်ရတဲ့အတွက်ကျွန်တော်လက်ထဲကတနတ်နဲ့တမင်မာကြီးရဲ့ဦးခေါင်းကိုတိလို့ချိန်ပြီးပစ်ချလိုက်ပါတယ်။ဒီတော့တမင်မာကြီးလည်းငြိမ်ကျသွားပါတော့တယ်။ဒီနောက်မှာကျွန်တော်တို့လည်းထိုးနေရမှာပဲတမင်မာကြီးနဲ့သားပေါက်လေးကိုမြေမြုပ်တင်းကြိုခဲ့ကြပါတယ်။ထိုးအသားတွေကတော့ဘလို့လို့စားရနိုင်ပါမီလဲ။စခန်းသို့ပြန်ရောက်တဲ့တိုင်အောင်လင်းမြင့်လှိုင်ကစိတ်မချမ်းမသာဖြစ်နေပါတယ်။ဒီနောက်သူကအရက်ကြီးဖိတောက်လို့နေပါတယ်။ဒီလောက်လဲစိတ်မကောင်းမဖြစ်ပါနဲ့ဗျာ။
ကျွန်တော်ကသူ့ကိုအားပေးနှစ်သိမ့်နေပေမယ့်ကျွန်တော်ကိုနိုင်ကလည်းထိုးသမင်မာကြီးရဲ့ဖြစ်အင်ကိုမေ့ဖြောက်ရမရဖြစ်နေပါတယ်ဒီကြားထဲမူမူနဲ့ထက်ခါတလဲလဲလင်းမြင့်လှိုင်ပြောနေတဲ့စကားတန်တွေဟာကျွန်တော်နားမှာဆွဲချန်ရစ်လို့နေပြန်ပါတယ်ကျွန်တော်ဇနီးမှလည်းကိုဝင်ရှိနေတယ်ဗျာအခုဆိုရင်6လလောက်ရှိတော့မယ်ကျွန်တော်ဝတ်လိုက်မှတွေးကြောက်နေပြီဗျာလင်းမြင့်လှိုင်ရဲ့ထိုးတို့တွတ်တွပြောနေတဲ့တန်တွေပဲဖြစ်ပါတယ်နောက်တနေ့မနေ့မှာတော့အမဲဆက်မလိုက်ကြတော့ပဲကျွန်တော်တို့လည်းပြန်ခဲ့ကြပါတော့လေတော်ရဲကနေပြန်ခဲ့ကြပြီးတလတိတိအကြာမှာကျွန်တော်ရဲ့အိမ်ကိုလင်းမြင့်လှိုင်ကရုတ်တရက်ရောက်ချလာပြီးတော့ကိုပိုက်ရေကျွန်တော်တွေးကြောက်တွေးပူခဲ့သလိုတကယ်ပဲဖြစ်လာတယ်ဗျာခရီးရောက်မဆိုင်သူကတလို့ပြောပါတယ်ဒါကြောင့်ကျွန်တော်ကလည်းဘာတော့ဘာဖြစ်လာတာတော့ကျွန်တော်ပြန်မေးတဲ့အတန်တွေကလည်းအကွဲတဲ့အတန်တွေဖြစ်နေပါတယ်စကားကိုကျွန်တော်ကကြိုးစားပြီးတော့ပြောနေရပါတယ်လင်းမြင့်လှိုင်ကစိုးနှင်စွာနဲ့ကျွန်တော်ဇနီးကိုဝန်ပြတ်ကြလို့လေထိုကဲ့သို့ပြန်ပြောပါတယ်ဘလို့ဖြစ်ရတာတော့မြ။အော်အိမ်အတွင်းလှေကားကနေခြော်ကြတာဗျာ။လှေကလေးဆောင်းနေတဲ့ဘိုက်ကိုရိုက်မိပြီးတော့ခလေးပြတ်ကျသွားတယ်လေ။ထွက်လိုက်တဲ့သွေးတွေမြင်လို့တော့မကောင်းဘူး။ကျမ်းပေါ်မှာအိုင်ထွန်းနေတာပဲ။သွေးအိုင်ထဲမှာမိမျောနေတဲ့သူ့ကိုကြည့်ပြီးတော့တမင်မာကြီးကိုမျက်စိထဲမှာထင်းထင်းကြီးပြန်မြင်လာမိတယ်ဗျာ။ဒါကြောင့်ကမန်းကရန်ပွေယူပြီးအရေးပေါ်ဌာနကိုပြေးရတာပေါ့။ကံကောင်းတယ်လို့ပဲပြောရမလား။စီးရုံကိုအချိန်မီပို့နိုင်လို့လူကြီးအသက်တော်ကယ်နိုင်လိုက်တယ်။ဒါပေမဲ့ကျွန်တော်ဇနီးအတော်လေးခံလိုက်ရတယ်ဗျ။ဒါကကျွန်တော်မကောင်းလို့ဖြစ်ရတာပဲပေါ့။မစီမဆိုင်ကျွန်တော်ကိုစားသူကဝကြွေးဆက်လိုက်ရတယ်လို့ဖြစ်နေတယ်။ကျွန်တော်နောက်ဘက်တော့မှအမဲမလိုက်တော့ဘူးဗျာ။ဆုံးဖြတ်လိုက်ပြီ။နောက်တစ်ခါကိုပိုက်အမဲလိုက်ထွက်ရင်ကျွန်တော်မခေါ်ပါနဲ့တော့။လင်းမြင့်လိုင်စကားကြောင့်ကျွန်တော်ရင်ခုန်နှုံးနေမြန်ခဲ့ရပါတော့တယ်။အကယ်၍များလွန်ခဲ့တဲ့တလခန့်ကကျွန်တော်တို့တောလေယာကပြန်ခဲ့ကြပြီးရောက်မဆိုင်3-4ရက်အကြာလောက်မှမထင်မှတ်ပဲကျွန်တော်လေကြောင်းမှာကြက်ရိုးဆူးတာမျိုးစေးရုံကိုသွားပြီးခက်ခက်ခဲခဲခွဲစိတ်ကူတာခဲ့ရတယ်ဆိုတာကိုလင်းမြင့်လှိုင်သိရင်တော့ဘယ်လိုပြောလာမလဲလို့တွေးပြီးတက်ပြင်းချမိရပါတော့တယ်အခုတင်ဆက်ပေးခဲ့တဲ့တက်တိုက်ဆိုင်ဆိုင်ဆိုတဲ့မုတ်ဆိုးဝတ္ထုဇာတ်လမ်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာစာရေးဆရာကြီးကိုပတ်ရဲ့ပညာပေးဝတ္ထုဇာတ်လမ်းတို့လေးတစ်ပုဒ်ဖြစ်ပါတယ်အပိနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။